ပါပါဟိုနေ့က boost commander လေးကိုလုတ်ပြီးတဲ့ခါကျတော့ bus food ကိုလုတ်ပြန်မယ်နော် bus food ဆိုတာကြီးကတိတ်ပြီးတော့ကလေးကလားဆန်တယ်ဗျာဒီ inverter ကိုဘက်ထရီချရိတ်လိုက်တယ်ပေါ်တဲ့ဟာကိုပြန်ပြီးတော့ဟို PG data ပေါ့ဗျာဘာဖို့ပေါ်လဲဆိုတာကြည့်တာနော်ဒါလေးပဲသူက reverse ဖြစ်သွားတယ် polarity ကနော်ကျွန်တော်အနေနဲ့ဒီမှာနော်ဒီမှာအပေါင်းဟုတ်လားအနှုတ်နော်အပေါင်းအနှုတ်ကိုဒီ inverter မှာဒီမှာ short လုပ်မှာပေါ့ဗျာဒီမှာ transfer ပေါ့ဗျာ electric circuit တွေ transfer ကို on off လုပ်မယ်ဟာလုပ်ပြီးရင်သူက ground line အနေနဲ့မြင်ရတာဟုတ်ဗျာ circuit ဆိုတာဟုတ်လားဒီဘက်ကတခါအပေါင်းပြန်ထွက်တယ်အပေါင်းအနှုတ်ဆိုထွက်တယ်ဓာတ်ရုပ်ကဒီမှာပြောင်းပြန်လှုပ်ထားတယ်နော်ဘားဒီမှာနော်ကွန်ဒင်ဆာကိုလည်းသူ polarity တိုင်းတက်ထားတယ်ပေါ့နော်အဲ့ဒါလေးကိုမျက်လှည့်ပြမယ်နော်စရင်ဒီကအပေါင်းပေးတယ်ဒီမှာအနှုတ်ထွက်တယ်နော်အဲ့လိုမျိုးနော်သဘောကတော့ဗျာဒီမှာ supply ပို့ပေးလိုက်တယ်ပြန်ပြီးတော့ back EMF ကပြောင်းပြန်ထွက်တယ်အဲ့ဒါကိုပြောတာနော်အပေါင်းပေးတဲ့နေရာအနှုတ်ထွက်တယ်နော်အဲ့ဒါကိုအရင်ဆုံးကျွန်တော်ဒီမှာနော် ground line အနေနဲ့ဟလာဒါကိုကြည့်လိုက်နော်ဒါဖို့7 point ပြီတော်တော်ဘိုးကကြာတယ်နော်ထားလိုက်ရပါအောင်လားဘယ်ဟုတ်ပြီအဲ့တော့ဒီမှာအပေါင်းထွက်မယ်ဆိုတော့မီတာတန်ကိုအပေါင်းမဲ့ထားလိုက်တယ်ဟလာနော် short တွေဖြစ်လို့ဘက်ထရီကကြာမအပေါင်းထားမယ်ဟုတ်လားမီတာတန်အပေါင်းဒီမှာအနှုတ်ပေါ့ဗျာနော်ဒါဒီတိုင်းဆိုရင်ဟို digital meter ဟိုဒီတိုင်းပြမယ်ပေါ့နော်အမှန်ပြမှာပေါ့ဟုတ်တယ်မလားနော်နော်အဲ့မှာဟိုဒီမှာတစ်ချက်ခတ်လိုက်နော်ဟိုအများကြီးပြောင်းမြန်နေဖြစ်နေပါဟိုကျွန်တော်ပြောင်းမြန်သွားတတ်တာဟုတ်တယ်မလားတကယ်တော့ဒီမှာpolarity reverse ဖြစ်တယ်အပေါင်းပေးတယ်ဒီမှာအနှုတ်ထွက်တယ်ဟုတ်တာအဲ့လိုဖြစ်ရမယ်နော်ဟုတ်လားကျွန်တော်ပြောင်းမြန်သွားတက်လိုက်ဟာနော်လုပ်လိုက်မယ်ဟာ12 volt လောက်ပြရနော်ဘိုးတောင်တော်တော်များတယ်ထင်တယ်ဗျအဲကြောင့် boost လို့ခေါ်တယ်နော် bus boost ပေးတာ9 volt လောက်ပဲဒါပေမဲ့ဟိုဒီကနေ boost ပြန်ဖြစ်သွားတယ်ဘို့အတိုင်းပေါ်တယ်နော် bus boost လို့ပေါ့မလီဒီလောက်ဆိုရင်တော့တော်တော့ပြီပူတယ်ဗျ short ချတာနော်ဒါနမူနာပြတာနော်ဒါ demonstration ခေါ်တယ်ဒါကျွန်တော်ဟို polarity ပြောင်းပြန်ဖြစ်ဖို့လိုချင်လို့လုပ်တဲ့ circuit မဟုတ်ဘူးနော်ဒါဟိုသဘောတရားသိအောင်လုပ်ပြရနော်ဒါ diode ကလေးဟာလား